아라메 밀라바 시우자 피아시의 지수로 치마마레 지만이네 디 MCC 웹사이트마 MCC 인도미나의 고자 스가 표창쿠야들레 두베 지수드마레 지만나메가로 마코나룩코와레 지만로 MCC 인도미나니네 아틴노마 아투드핀 수당친아핀 바원 사카레시바레 디 수당친아 드게베 에예바라핏데 아틴노 어트 마시마핏 로아데 야레핏데 ကျွန်တော်တို့မှာအကျောက်စီတိုင်းတူတူတယောက်စီရဲ့ဝိညာဉ်ရေးအသက်တာအတွက်လဲမရှိမဖြစ်လို့အတက်အရာဖြစ်တယ်ကျမတို့အသက်ရှူတာနဲ့အတူတူပဲဖြစ်တယ်အသက်ရှင်တဲ့ဘုရားသခင်ထံမှာကျမတို့စကားပြောတာဖြစ်တယ်မိတ္တဟာရဖတ်တာဖြစ်တယ်ဒီစုတောင်းခြင်းစီစဉ်ကိုကျမတို့အနေနဲ့စနေနေ့ညတိုင်းရှင်းနိုင်ရင်မှာစုတောင်းခြင်းနဲ့အတူကျမ်းစာတင်ကြားခြင်းများကိုလည်းပြုလုပ်လဲရှိပါတယ်ကေရွေးဒီဒါလတ်စ
ါတယ်။ Celebrity အနေနဲ့ညညမှာရှိတဲ့ဒီ website ကိုကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့လည်းစုတောင်းခံခြင်းတဲ့အချက်များရှိလို့ရှိရင်ဒီ website ရဲ့ prayer request မှာတင်ထားပေးလို့ရပါတယ်။ကျမတို့ဒီစုတောင်းခြင်းအပြင်လည်းအချိန်များကိုရရှိလက်ရှိပါတယ်ဆိုတဲ့အကြောင်းကိုလည်းကျမပြောကြားချင်ပါတယ်။ကျမအနေနဲ့အရောက်စီတဲ့အတွက် တန်ချက်လက်ဆောင်ကိုပါချင်ပါတယ်။ရှင်မဘုခရစ်ဝင်ကျမ်းအခန်းကြီး7အငယ်24ဖြစ်ပါတယ်။ထို့ကြောင့်ငါဆိုသည်ကတင်တို့ဒီစုကျေးဇူးကိုယမိဟုယုံကြည်သောစိတ်နှင့်ဆုတောင်းသမျှတို့ကိုယကြလိမ့်မည်။အားလုံးပေါ်မှာဖြာရှင်ကောင်းချီးပေးပါစေ။